စကိုင်းနိုင်ပလဲမြို့ထူထေအုပ်ချုပ်ရေးရုံးနဲ့ရဲစခန်းကိုဒေသခံတော်လိုင်းအင်အားစုတွေကစီးနှင်းတိုက်ခတ်ခဲ့ရမှာစစ်အုပ်စုလျှောက်ကမ်းပြုနှုအရှင်လက်ရဖမ်းဆီးမိတယ်လို့ဒေသခံစစ်ရေးတရင်မြစ်တွေက MFP ကိုပြောပါတယ်။ပလဲမြို့ရဲ့စစ်အုပ်စုတပ်ဆွဲထားတဲ့အဆိုပါနေရာတွေကိုမနေ့ဇူလိုင်18ရက်က7ဇူလိုင်အထိမ်းအမှတ်ဖြင့်ပြည်သူ့လွတ်မြောက်ရေးတပ်မတော် PLA အနောက်မြောက်စစ်ဒေသအမှတ်85တပ်ဖွဲ့မြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားများဒီမိုကရက်တစ်တပ်ဦး APSD ရဲ့ဗမာလွတ်မြောက်ရေးဒီမိုကရက်တစ်တပ်ဦး BLD ရဲ့တောင်းတဲ့နေစီမချပြောက်ကြတပ်ဖွဲ့နဲ့ရရွာတော်လိုင်းတပ်ဖွဲ့ဝင်တွေကပူးပေါင်းတိုက်ခတ်ခဲ့တာဖြစ်ပြီးအချိန်3နာရီကြာမြင့်ခဲ့ကတိုက်ပွဲအတွက်စစ်အုပ်စုလက်အောက်ခံပြည်သူ့အရှင်လက်ရဖမ်းဆီးရရှိခဲ့တယ်လို့ပြည်သူ့လွတ်မြောက်ရေးတပ်မတော် PLA အနောက်မြောက်စစ်ဒေသပြောရေးဆိုခွင့်ရှိသူကိုမြင့်နိုင်ကပြောပါတယ်ကျွန်တော်တို့မနေ့ကဟို7 July နေ့ကပေါ့နော်ကျွန်တော်တို့ဒီပလဲမြို့ပေါ်မှာရှိတဲ့ဒီစစ်ကောင်စီအထိုင်ကျနေတဲ့ဒီထွေရုံနဲ့ရဲစခန်းကိုကျွန်တော်တို့ထိုင်နေဝင်ပြီးတော့တိုက်ခိုက်ခဲ့တာပါဗျ။ဟုတ်ကျွန်တော်တို့တေဆုံးစင်းရင်တော့ဟိုဟာအတိမပြူနိုင်သေးဘူးဗျ။ဟိုစစ်ကောင်စီတပ်သားဖမ်းမိတာတော့မဟုတ်ဘူး။ဒါပေမဲ့အဲ့ဒီအဓိကတော့ပြူနှစ်ယောက်ကိုကျွန်တော်တို့ဒါပြူတန်ရရှိတဲ့နှစ်ယောက်ကိုကျွန်တော်တို့ဖမ်းမိတာပေါ့နော်။ဟုတ်ဟုတ်ပါရဲ့အဓိကတော့ကျွန်တော်တို့ဒီပလဲမြို့ပေါ်မှာစီးရေလှုပ်ရှားမှုတွေကဟိုမရှိသလောက်ကိုဖြစ်သွားကြပြီ။ဟိုရန်သူကလည်းဒီတိုင်းပဲဟိုအေးတတအေးလူလူနေနိုင်တဲ့ခြေနေမျိုးဖြစ်နေတဲ့မျိုးပေါ်မှာကအဲ့ဒါကိုကျွန်တော်တို့ကဒါ7 July နေ့အထိမ်းအမှတ်အနေနဲ့ရောကျွန်တော်တို့ဒါရန်သူပြန်ပြီးတော့ကျွန်တော်တို့ကဟိုဒီပလဲမျိုးပေါ်မှာပြန်ပြီးရန်သူပြန်ပြီးချင်းချောက်တဲ့ဟိုချင်းချောက်မှုတစ်ခုပါပဲအဓိကဟုတ်တယ်7 July နေ့အထိမ်းအမှတ်သူကလောက်တာဆိုလဲကျွန်တော်တို့မမှားဘူးလို့ပြောလို့ရပါတယ်ဗျဟိုဘာဖြစ်လို့ဆိုတော့ကျွန်တော်တို့လောက်တဲ့အဖွဲ့ကြီးကဒီကျွန်တော်တို့ PLA ရဲ့ဟိုဒီအမှတ်85တပ်ဖွဲ့ဒီ PLA နောက်မြောက်စစ်တေသာပေါ့နော်စစ်တေသာရဲ့နောက် ABSD ရဲ့ကျွန်တော် BNDS ရေကျွန်တော်ဟိုရင်းမပင်ခရိုင်တရင်30ဒီ down net တောက်ကြတက်ဖွဲ့ပေါ့နော်အဲ့ဒီတက်ဖွဲ့လေးဘက်ပေါင်းပြီးတော့ကျွန်တော်တို့ဒီ play မျိုးကိုကျွန်တော်တို့ဝင်တိုက်ခိုက်ခဲ့တာတိုက်ခိုက်ခဲ့တာလည်းရင်တိုက်ခိုက်မှုတွေလိုမျိုးဟိုအဝေးကနေလန့်ပစ်တာမျိုးဘာမျိုးမဟုတ်တော့ဘဲနဲ့ဟိုကျွန်တော်တို့မျိုးကိုမနဲ့ဒီမုံမလင်းငင်းနဲ့ကနေမျိုးဝင်စီးနေတယ်ပေါ့နော်တဖြည်းဖြည်းကတ်တယ်ကတ်ပြီးတော့ကျွန်တော်တို့ဒီရန်သူထိုင်ကနေနေရာရဲ့အနီးဆုံးကျွန်တော်တို့ဒါမီတာ150အတွင်းဒီကိုရအောင်ကတ်ပြီးတော့ကျွန်တော်တို့ကဝင်ပြီးတော့ပစ်ခဲ့တာပေါ့နော်ကျွန်တော်တို့အဆိုပါတိုက်ခိုက်မှုနဲ့ပတ်သက်ပြီးပြည်သူ့လွတ်မြောက်ရေးတပ်မတော် PLA ကပလဲမြို့ထဲရှိစစ်ကောင်စီတပ်သားများတပ်ဆွဲလက်ရှိသောစူပေါင်းယုံရဲစခန်းနေရာ2နေရာလုံးကိုတပြိုင်တည်းဝင်ရောက်တိုက်ခိုက်ခဲ့သည့်တိုက်ပွဲကြာမြင့်ချိန်3နာရီခန့်ကြာမြင့်ခဲ့ပြီးပလဲမြို့အား2နာရီကြာကြာထိ ंछ ုံနိုင်ခဲ့သည့်တိုက်ပွဲအတွင်းရန်သူဗန်ကားတချို့ရရှိခဲ့ပြီးစကားဆပြည်သူ့စစ်အဖွဲ့ဝင်2ဦးအားဖမ်းဆီးရရှိခဲ့သည့်ဖမ်းဆီးရမိသောပြည်သူ့စစ်အဖွဲ့ဝင်2ဦးအားမြို့နယ်ပါဖအဖွဲ့ထံသို့အနံခဲ့သည်လို့ဒီနေ့မှထုတ်ပြန်ထားပါတယ်။လက်ရှိမှာတော့ဖမ်းဆီးရရှိတဲ့စစ်အုပ်စုလက်အောက်ခံပြည်သူ့ဦးကိုပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပါဖအဖွဲ့ဝင်တွေကထိန်းသိမ်းစောင့်ရှောက်ထားတယ်လို့ပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်ကုစော်ထက်ကပြောပါတယ်။ပလဲမြို့နယ်မှာတော့စစ်အုပ်စုတပ်သားတွေကမြို့ပေါ်ရပ်ကွက်မှာသာခြေကုပ်စခန်းယူပြီးအနောက်မြောက်တိုင်းစစ်ဌာနချုပ်နာမခကနေအင်အားဖြည့်တင်တာတွေလှုပ်ဆောင်နေတယ်လို့ကိုဇော်ထက်ကဆိုပါတယ်။အရင်တော့ကတော့ဒီဘာတွေရိတ်ခါပြက်လို့ရှိရင်စကြောင်းထိုးပြီးတော့ဒါရိတ်ခါလာလာလူတာပေါ့ရ။အခုတော့အဲ့လိုအနေထားတော့ရောက်မလာတာကြာသွားပြီ။အဲဒီကာလလေးကတော့တို့အဓိကတော့စကြောင်းထိုးဖို့တို့စိတ်မကူးနိုင်ဘူး။မကူးနိုင်ဘူးဆိုတော့တို့မျိုးဆောင်တက်ကလည်းအဲ့လောက်စကြောင်းနေတဲ့ပတ်ပြီးစကြောင်းထိုးနိုင်လောက်တဲ့အင်အားမရှိဘူးရ။အဲ့ဒီမျိုးကိုကာကွယ်ယုံလောက်အခိုက်အယောက်ပဲဒီလိုရှိတာပေါ့နော်ကျွန်တော်တို့သိရတဲ့သတင်းအချက်အလက်တွေရတော့ရခင်တော့ကလည်းစကြောင်းထိုးတယ်ဆိုတာကျွန်တော်တို့နာမခအနေပြီးတော့ဒီဘက်ပလဲနယ်ဘက်ကိုလာပြီးမှစကြောင်းထိုးတာပါသူတို့မျိုးဆောင်တက်ကနေဖွက်ပြီးတော့စကြောင်းထိုးတယ်ဆိုတာမရှိပါဘူးပလဲမျိုးပေါ်ရှိအထူးထေအုတ်ချုပ်ရေယုံရဲစခန်းကိုတက်ခိုက်ခဲ့တာနဲ့ပတ်သက်ပြီးစုပ်စုကတော့လူစုံတရားဝါဒဖြန့်တာမရှိသေးပါဘူးခင်ဗျာမိုးရွာရေကြီးမြေပြိုရာတွေကြောင့်မြေမြုံမိုင်းတွေဟာနေရာရွေရှားနေပါတယ်တိုက်ပွဲဧရိယာတွေမှာနေထိုင်သူတွေအနေနဲ့မိုင်းအတရေကိုအထူးသတိပြုပါတန်တရားပြက်ပွဲပစ္စည်းတွေကိုတိတိကျကျကင်တွေတာပြစ်ပေါက်တာမပြုတ်ပါနဲ့